နေ့မှာကျွန်မအတန်3မျိုးအကြောင်းကိုပြောသွားမယ်အဲ့တော့အတန်ကအရင်အရေးကြီးရယ်အတန်ကကျွန်မတို့တစုံတစ်ယောက်နဲ့ချိတ်ဆက်မယ်ဆိုလို့ရှင်အတန်မပါဘဲနဲ့ကျွန်မတို့ချိတ်ဆက်လို့မရနော်ကျွန်မတို့အမြင်ရှိတယ်အကြားရှိတယ်ဒါပေမဲ့အမြင်နဲ့အကြားကသူများကိုကိုတခုခုပြောချင်ပြောပြလို့မရမျက်လုံးနဲ့ငါမြင်တယ်မြင်တယ်ဆိုပြီးဘယ်လိုပြောမလဲမျက်လုံးနဲ့ပြောလို့ရလားမရနားကတော့သူများပြောတာတော့ကိုကြားလို့ရတာပေါ့လေနော်ဒါပေမဲ့ကိုကပြန်ပြောချင်ပြောလို့ရလားနားနဲ့ပြောလို့ရလားနားလေးထောင်ပြလို့ရှိရင် signal ပေးလို့ရလားမရဘူးနော်အဲ့ဘုရားကကျွန်မတို့ကိုအတန်ပေးထားတာအရန်အဓိပ္ပာယ်ရှိပါတယ်ကျမတို့ရဲ့အတန်ကဒဇုံတယောက်ကိုကျမတို့လိုချင်တဲ့ message ကိုပေးဖို့ရန်အတွက်ဖြစ်တယ် hallelujah အဲ့ကျမတို့အတန်ကကျမတို့ဖြစ်နေတာတွေကျမတို့ခံစားလို့နေရတဲ့အရာတွေကျမတို့လိုချင်တာတွေပေါ်ပြလို့ရတဲ့နေရာဖြစ်တယ်အကယ်လို့သာအတန်မရှိဘူးဆိုကျမတို့ပေါ်ပြလို့မရအဲ့တော့အဲ့အတန်ကကျမတို့အရန်ကိုတကိုးပါတယ်ဒီအတန်ရှိခြင်းကကျမတို့အတွက်အရန်အဓိပ္ပာယ်ရှိရယ်ဖယားသခင်နဲ့ကျမတို့ကြားထဲမှာအတန်ရှိခြင်းကအရန်အဓိပ္ပာယ်ရှိရယ်နောက်တစ်ခါကျမပြန်ပြောခြင်းနဲ့ဖယားသခင်နဲ့ကျမတို့ကြားထဲမှာအတန်ရှိခြင်းကအရန်ကိုအဓိပ္ပာယ်ရှိရယ်အခြေဆုံးသောအတန်နဲ့ထပ်ပြီးဖယားကိုချီးမွမ်းရအောင်ဟာလေလုယာဟေးဖယားရှိမတဲ့အတန်လွင့်လို့ရနေသေးတာအရန်အဓိပ္ပာယ်ရှိအဲ့ဒီအတန်ကလေထဲမှာပျောက်သွားမယ့်အရာမဟုတ်အဲ့ဒီအတန်ကဖယားသခင်ကိုသင် signal ပေးနေခြင်းဖြစ်တယ် I need you I love you I'm heavy I am down I love you I need you သာသဖြင့်ဘုရားသခင်ကိုသင်က signal ပေးနေခြင်းဖြစ်တယ်။သင်ဘာတွေဖြစ်နေလဲ။သင်ဘာတွေခံစားနေရလဲ။သင်ဘာတွေလိုအပ်နေလဲ။အဲဒီကမှသင်ဟာဘုရားသခင်ကိုအတန်နဲ့စကားပြောလို့ရတာဖြစ်တယ်။ပြီးတော့အတန်ကကျမတို့တွေအတန်ကနေပြီးတော့ကျမတို့ဆုံးဖြတ်ချက်ချလေးရှိရဲ့။သင်ကိုအားပေးတဲ့စကားတခုကြားလိုက်လို့ရှင်အားရချက်ချင်းပြည့်သွားတယ်ဟုတ်လားမဟုတ်ဘူးလားဟာအဲ့ဒီစကားကြားလို့ရှင်ဆုံးဖြတ်ချက်တွေပြောင်းသွားတယ်ဒီနေ့ကိုအသက်ရှင်ခြင်းစိတ်ပြည့်ဝသွားတယ်အဲ့မဲ့ကိုယ်ကိုမနဲ့ဆော့ဆော့စီစီမာလာပြီးချိန်သေးတဲ့လူနဲ့တိုးတယ်ဆိုရင်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေအလုံးပြောင်းသွားတယ်ပေါက်ကွေးတဲ့ဘဝတွေကိုရောက်သွားတယ်ဘာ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 ဆိုပြီးတော့နော်အဲအဲ့လိုမျိုးမဟုတ်ဘဲကိုယ်စိတ်တကြအောင်ပြောတဲ့စကားတွေကြားလိုက်တယ်ဆိုရင်အဲ့ရဘဝနဲ့မထချင်တော့အတန်ကဘလောက်ထိတကိုးပါလဲကျမတို့ရဲ့လှုပ်ရှားမှုတွေကိုပြောင်းလဲစေတယ်ကျမတို့ရဲ့ဆုံးဖြတ်ချက်တွေကိုပုံသွင်းပြစ်တယ်ကျမတို့သွားမဲ့လမ်းတွေကိုပြောင်းလဲစေတယ်အဲဒါမှရန်ရေးချစ်တဲ့ဘာအတန်ကိုကြားနေလဲအာမင်ကျုပ်တန်ကြီးကျမတို့ကိုရှုပ်ထွေးစေတယ်အချို့တန်တွေကကျမတို့ကိုအားပြေစေတယ်အချို့တန်တွေကကျမတို့ကိုပိုလှုပ်ခြင်းစိတ်ဖြစ်စေတယ်အချို့အတန်ကဖယားတကယ် revelation အတန်ဖြစ်တဲ့အခါမှာကျမတို့တို့ဖယားတကယ်လှုပ်စေခြင်းနဲ့အရာတွေဖွင့်ပြချက်တွေရလာတယ် hallelujah amen ကျမကအလုပ်လုပ်တဲ့အခါမှာဆိုရင်အတန်နဲ့ပတ်သက်ပြီးနည်းနည်း sensitive ဖြစ်တယ်အဘိနာမလိုလူတွေစကားပြောပြီးရှုံထွေးပွေလီနေတဲ့မှာကျွန်မဘလို့မှအလုပ်လုပ်လို့မရအထူးသဖြင့်ကျွန်မအာယုံဆိုင်ပြီးလုပ်ရမယ်အလုပ်ဆိုရင်ကျွန်မလုပ်လို့မရကျွန်မစာရေးတာပဲဖြစ်ဖြစ်တရားဟောချက်ပြင်တာပဲဖြစ်ဖြစ်သူများနဲ့စကားဖုံးပြောတာပဲဖြစ်ဖြစ်နော်ကျွန်မလုပ်လို့မရဘယ်နည်းအောင်အဲ့လိုမျိုးဖြစ်ဖို့လဲအတန်နေအရင်စူနေအလုပ်လုပ်လို့မရဘူးအာယုံဆိုင်လို့မရဆိုတော့လူရှိတဲ့တဲမှာ Okay လက်ထောင်နေရဟုတ်ပြီအဲ့တော့ချို့လူတွေကတော့ဘလောက်စူစူရတယ်ဆိုတဲ့သဘောပေါ့နော်အဲကလေးတွေပါထင်းရင်လည်းလေ့ကျင့်လိုက်တယ်ထင်တာ hallelujah အဲဘလောက်စူစူလို့ရတော့တာပဲ amen အဲ့တော့ကျမတို့အတန်စူလို့ရှိရင်ကျမတို့အာယုံဆိုင်လို့မရဘူးတိတ်ပြီးတော့နော်ခါစိတ်တွေပွေလီသွားတယ်တခုခုအထူးသဖြင့်အာယုံဆိုင်ပြီးလို့ရမယ်အလုတ်ကအရေးကြီးတဲ့အလုတ်ဖြစ်နေတယ်ဆိုရင်အဆင်မပြေဘူးပြက်အဲ့ကျမတို့အဲ့အချိန်မှာဘာလုတ်လိမ့်ရှိလဲဆိုငကြက်လေးတွေကောက်တက်လိုက်တယ်ဟုတ်လားအဲ့ဒီအတန်စူနေတဲ့အတန်အပေါ်မှာလွမ်းမိုးသွားမယ်နောက်ထပ်အတန်တစ်ခုကျမတို့အစားထိုးလိုက်တယ်။နည်းနည်းပို့ပြီးတော့ငြိမ်သက်ခြင်းရှိတဲ့အတန်မျိုးကိုကြိုက်တဲ့ music တွေကိုကြိုက်တဲ့သချင်းတွေအတူတူညအဲ့ဒီခါကိုဘေးကလူဟောက်တယ်ဆိုရင်ဟာအဲ့ဒါချက်ချင်းသဘောပေါက်တယ်ဆိုတော့နော်
ခံစားချက်ချင်းတိုက်ဆိုင်တော့ရတယ်ထင်တယ်ဟမ်ဘယ်အဲ့တဲ့လူကဟုတ်တယ်ဆိုရင်ဖက်ချင်းငကြက်ကိုနော်ပြေးပြီးတော့မြင်လိုက်ပြီးတော့ရူပြီးတော့တပ်လိုက်တာပဲအိမ်မှာနော်ဝါရှစ်ဒ်ချင်းနေဖွင့်ပြီးတော့နော်အဲ့အတန်ကိုကြောက်ခံစားလို့ရတယ်ဟုတ်တယ်အတန်တော့ခံစားလို့မရဟုတ်လားမဟုတ်ဘူးလားအဲနော်အဲ့တော့ကျမတို့ဘာလုပ်လိုက်လဲအတန်တစ်ခုနဲ့ကျမတို့အစားထိုးလိုက်တယ် ကျမတို့ဟာ noise sensitive ဖြစ်တဲ့လူတွေဖြစ်တယ်။noise sensitive ဖြစ်တဲ့လူတွေအတန်နဲ့ပတ်သက်ပြီးတော့ကျမတို့ကအယံသိတယ်။ဘေးအတန်ကကိုယ်ကိုစိတ်ဆိုးစေလဲဘေးအတန်ကကိုယ်ကိုပျော်ရွှင်စေလဲဘေးတခြင်းကကိုကြိုက်လဲဘေး music မျိုးကိုကိုမကြိုက်ဘူးလဲဆိုရင်ကျမတို့မှာ preference တွေရှိတယ်။ကျမတို့ရဲ့အကြိုက်တွေရှိတယ်။ကျမတို့နှစ်သက်တဲ့အရာတွေရှိတယ်။အဲ့ဒါတွေကအကြောင်းမဲ့ကျမတို့မှာရှိနေတာမဟုတ်
Tama, Atanego, Yuiche, Bido, Judalame, Betanego, so payamle, Betanego, Juyamle, Betaniga, Niapiamle, Betaniga, Payasia, Lare, Atanle, Betaniga, Jandusia, Lare, Atanle, Betaniangasia, Nilare, Atanle, Betanigo, Nategani, Toyamle, Betanigo, Nabuaregani, Toyamle, Suragotin, the Bopa, Nale, Lamabjede, Hallelujah. အဲ့တော့ကျမတို့ပထမဦးဆုံးကျမပြောခြင်းနဲ့အတန်ကပါအတန်လဲဆိုရင်တင့်ရဲ့အတန်တင့်ရဲ့အတန်တန်လို့ကြည့်ပါအောင်ဟာလေလုယာအာမင်အားလုံးမှာအတန်ရှိရဲ့ဂျေဇုတော်ပဲဒီမှာစကားမပြောတတ်တဲ့လူတော့မပါဘူးအဲ့တော့ကျမတို့အားလုံးမှာအတန်ရှိရဲ့ကျမတို့ကိုဖခင်ကအတန်ပေးထားတယ်ဒါပေမဲ့ကျမတို့ပြည့်တနာရင်းနဲ့ကြုံနေအခါမှာ โอเคเดี๋ยวมาเชิญญีกุมารมาดิติเปตนาฤเนี่ยจုံเนี่ยอาคามาบะโลอตันโกตินทุ่งเลยสิล่ะบะโลตันทุ่งเลยสิล่ะอากวาตอบีเลิฟดอบูเซ็งเน็บบาเรเซ็งเป็ดไล่ดาน้อมหมดเลยกูรอไปเอาเนี่ยแหละจนกูสุ่มเป็ดตัวบีล่ะลงมาไม่เจนน่ะพู အမင်းကိုတတ်ချင်တယ်တယောက်ထဲကြီးကွေးတဲ့အတန်တွေထုတ်လဲထုတ်တယ်အချို့လဲပေါက်ကွေးတန်စင်တွေထွက်လာတယ်အချို့လဲအားရှော့တဲ့အတန်တွေထွက်လာတယ်ဘဇက်ကနေအမျိုးမျိုးသောအတန်တွေထွက်လာတယ်နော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 ်ဖျားတကယ်အတန်အဲ့ဒီအတန်မထွက်စေချင်ဒီနေ့မှာအသင်ရဲ့အထက်ကနေထွက်ရမယ့်အတန်ကိုသင်ပေးခြင်း ကျမတို့ဟာအခက်ခဲစင်ပြေတဲ့ချိန်မှာတော့ကောင်းတဲ့အတန်ထွက်နိုင်တာပေါ့ချီးမွမ်းတဲ့အတန်ထွက်နိုင်နေအလားစင်ပြေတဲ့ချိန်မှာတော့ငါတို့ကအောင်မြင်ခြင်းနဲ့ဆိုင်နေနေအမေလောလောဆယ်အသေးကွဲလာရင်တော့ငါတို့ကအောင်မြင်ခြင်းနဲ့ဆိုင်နေတဲ့အနွယ်တော့မထုတ်နိုင်အကျွေးရှင်ကိုအကျွေးလာတောင်းနေပြီဆိုတော့အဲ့ဒီအတန်မထွက်နိုင်ဘူးပြည်နာရနဲ့ဂျုံနဲ့ခါမှကျမတို့အတန်ပြောင်းသွားတယ်ဒါပေမ
Beru ngai piang le muga ya male ni tuare atane abjitine atane show ne ne atane ngojue ne ne atane sepia angi de atane ga jumaro ko lumiao chengo pe ma mahobu abjiang le ko pisi ma mahobu amen. Eri chema jumaro toya me atanga yomji jenda on toa ma pita. Hallelujah. Hallelujah. Jema bo ma le pita na jombu re teme jona ma hobu. Di kane lure alongo meji ba pita na ma jombu re du meji ba. Aku le shi ma le jinsai ni ane down ni shi. Aku le shi ma le jinsai ni ane kake re shi jama be. Tiang le tiang ro du ma ma hobu. Sai zero du ma ma hobu. Ame lurai ma jinsai ni ane ayari shi re. Ame ni tema temba atan tua ma le sura ten yue che ame. Hallelujah. Chima yensai ni yare pieta nari dwe, chima yensai ni yare akakere dwe, chima yensai ni yare chima ye yomji jen tau ni dwe, chima toya me atanga yomji jen tam jete. Pablo lezo, eri tango chimi ngone lo, eri tango shwe doa mam hobu.
ကျမ်းစာကပြောတယ်ယုံကြည်ခြင်းနဲ့ဤတောင်ကိုနေရာကနေရွှေ့ပင်လိုက်ကြလို့လို့ပြောတယ်သင်ပြောတဲ့အတိုင်းဖြစ်မယ်လို့ပြောတယ်ဒါဆိုရင်တဘောကကျမထုတ်ရမယ်အတန်ကယုံကြည်ခြင်းအတန်ဖြစ်တယ်ကျမငါထုတ်ရမယ်အတန်ကယုံကြည်ခြင်းအတန်ဖြစ်တယ်ဟာလေလုယာတရမဘာတိမဲဆိုတဲ့လူကယေရီကိုမြို့မှာသူတောင်းစားနေရင်းနဲ့ မကုခရမခန်တစ်စ်အင်လေးစခောကနင်ငါစ်နှ်မှာကျမရုမြင်ရ။ရေရှုခရောရေရခေါမျိုးကိုလာတ်စာလ်သူကြားလ်ကြော်ပါတိမဲကသောင်းစားတော်။သူရ်မျိုးရ်အာမတောင်းစာနှ်ပေါင်းများစောကြားနေပြီ။တမ်သူစင်စာတ်ငါစ်ပြီးတော့မတောင်းစားခြင်းနော်ပေါ။ငါသောင်းစားပွားကနေလွမြောက်ခြင်းတ်။အာလေလုယာ။အရကမသူပါစာလုပ်လေးဆိုရေရှုလာတ်လ်သူကြားလ်ကြာရောစပြီးော်။ ดาวเวยตาโรเยชูจโนโกเกมาตนาโรมูบาฮาเลลูยาจมตันจมเปลี่ยนจาโรลั่นวาฮาเลลูยาไซเลนท์นี่บาลีโรลุบไปบ่เนาะฮาเลลูยาโอเคเอรจมจมรบัมเมียนเลยซอดาวเวยตาโรเยชูจโนโกเกมาตนาโรมูบาซอเรตุยยงจีจินตันโกจา ကိုယ်တော်ကျွန်တော်ကတော့နွမ်းပါလိုက်တာကျွန်တော်ကတော့အားနေလိုက်တာဆိုတော့အစကားမျိုးတွေသူမပြောဘူးသူပြောတဲ့စကားယေရှုကိုယ်တော်ကကျွန်တော်ကိုချမ်းမာစေနိုင်တယ်ကိုယ်တော်ကျွန်တော်ကိုလွတ်မြောက်စေနိုင်တယ်အာမင်ဒါကြောင့်မလို့ကိုယ်တော်ကျွန်တော်ကိုချမ်းမာပေးပါကျွန်တော်ကိုမျက်စိပြင်မြင်ရတဲ့အခွင့်ကိုပေးပါဒီပြဿနာတွေကြောင့်လည်းခါမှာသင်အဲ့ဒီလိုမျိုး ငါအမေကငါ့ကိုဘာမှမလုပ်ပေးဘူးမောင်နှမချင်းတူတူတောင်ခွဲချတယ်အာငါအဖေကငါ့ကိုစွန့်ပစ်သွားတာဆိုတော့တဲ့နာကြီးစရာတွေဝမ်းနေစရာတွေကိုပဲတနာစရာကောင်းအောင်ပြောနေမလားဒါမှမဟုတ်ရင်ဘာတိမဲလို့မျိုးကိုရောကျွန်တော်ကိုကယ်မတနာပါကျွန်တော်မျက်စိပြင်းပြင်းခြင်းနဲ့ကျွန်တော်လွတ်မြောက်ခြင်းနဲ့ ဖယားကင်ကိုတင်ပေးရမယ်စိတ်နဲ့ကဖယားကင်ကလူရဲ့မျက်နာကိုကြည့်တာကြည့်ပြီးတော့အလုံးလို့တာမဟုတ်ဘူးတဲ့။သူကတော့ပို့ချိုးတယ်သူကတော့နည်းနည်းလေးမဲလို့ငါမပေးခြင်းဘူး။သူကတော့နည်းနည်းလေးဖြူလို့ငါပေးလိုက်မယ်။သူကဘာလူမျိုးမို့လို့ဆိုဖယားပေးတာမဟုတ်ဘူး။ဖယားကင်ကကျမတို့ရုံချခြင်းကိုကြည့်ပြီးတော့အလုံးလို့တာ။ တင်တဲ့နာတက်တဲ့အခါမှာတင်တင်ရှင်မတောင်းနေကဝန်းရနေတဲ့အခါမှာတင်လို့ချင်တဲ့ဘရိတ်ထရူးတခုခုရှိတဲ့အခါမှာတင်ခန်းစားရတယ်ငါဒီနေရာမှာပဲမနေချင်တော့ဘူးဖခင်ကငါ့ကိုနောက်တစ်ဆင့်ခေါ်တယ်ကိုရောကျွန်တော်အိမ်ကိုတွားရမယ်ဒါပေမဲ့တင်မလို့တွားရမလဲမသိဘူးတင်ကိုကြိုးစိုးရဲသူမရှိဘူးတင်တွားဖို့ရန်အတွက်လမ်းမရှိဘူးဖြစ်နေတယ်ဒါပေမဲ့အဲ့ဒီချိန်မှာတင်လုံးရမယ်အလုပ်ကစိတ်
Korotunogo Tau Bema. Korotunogo Besan Beba. Korotunogo Lumiao Seba. Korotunogo Chuewayare Quingo Beba. Korotunogo Aumiare Quingo Beba. Payad Gishima. Yom Chichin Zagago Chimaruga Oyama Pit. Make a sound. Then we pay out again at the Obeda to go communicate low poop. The man can is the Ghana pay out can go communicate low poop. And in Lumio, Badi Mega hit your akama to be a Luria to go Kayajar, to be a Luria to be Titiniza, Titiniza, Minton Titaza, Melod and Yeshua, and now Shepian Navy. The me Badi Mega Majetwa. Hallelujah. Then it's tomorrow, young Chicha, at them Pilla Mapilla, below Tina Lesoye, Tumia Piolo de Mayatwabu Pitta. They have young Chicha, then Tote to Mane Soye, they have young Chicha, she at Jamulo, Bea Lure at the Nathan of Mayatan Doazebu, Bea Lure at the Chibra Piome, hey, to all of Pilla Mamolola, allow to suit Dominis and Mane, allow to pay the Kishima Omine Mane, young Chicha. Yongji Jin Zagari, Pyotomanine, Luring up them of Pyoil at the Majetwabu.
ဘာကြောင့်မလို့လဲဆိုတော့သင်ဟာယုံကြည်ခြင်းစကားကိုပြောနေတာဖြစ်တဲ့အတွက်ကြောင့်သင်ဟာယုံကြည်ခြင်းရှိတယ်လို့ဖြစ်နေတဲ့အတွက်ကြောင့်မလို့ Hallelujah အဲ့မတင်ကအော်တယ်တာရွေးဟဲ့အော်တယ်ဘာတိမဲစုံပြချက်ကယေရှုသူ့ကိုမတော်တိမချင်းယေရှုသူ့ကိုမချမ်းမှာမပေးမချင်းသူမရက်ဘူးလို့ဆုံးဖြတ်ထားတာဒီနေ့ကျမတို့ရဲ့အတန်တွေဘာဒီကြောင့်ရက်သွားလဲကျမတို့မွေးကားစားတော့ကကျမတို့ကလေးဘဝတော့ကတရားတခင်ကျမတို့ကိုကျမတို့ကလေးကဘာမှမလုပ်တတ်ဘူးလေစားတောက်ဆိုလဲကွက်ကိုမချက်တတ်ဘူးအိမ်ရောငါတက်လားမွေးကားစားကလေး အင်္ဂါတလာမွေးကားစားကလေးအင်္ဂလိပ်ရှာတက်လားမရှာတက်ဘူးတေရရကသူ့အမြဲတည်သွားအဲ့မဲ့အဲ့ဒီအယွေလေးနော်ပစ္စည်းကွေးဘာမှမလုပ်တတ်တဲ့သူဖခင်တခုတက်ပေးထားအဲ့ဒါဘာလဲဆိုဘဇက်အဲ့ဒီတယောက်ငိုပြီဆိုရင်တယွာလုံးကလူတွေကဝိုင်းပြီးတော့လုတ်ပေးရတော့တာဖြစ်တယ်ဟဲငိုနေတယ်ငိုနေနှုတ်တိုက်ချအောင်သူ့အမေကဘေးသွားလဲမသိတယောက်ယောက်ငါးတိုက်ပေးချောင်းဟာလေလုယာ အဲ့ဒီကလေးကိုတော့ဘာမှမတက်ပေးထားဘူးဘဇက်တခုပဲတက်ပေးအဲ့ဒီဘဇက်တခုနဲ့ခိုင်းစားတာအမေလည်းမနေအောင်အဖေလည်းဘယ်လိုမှညှိလို့မရအောင်အဲ့ဒီဘဇက်ကညမှာသူဘိုက်စားလေအာဆိုအမေကအိမ်နေလဲထားဟာလေလုယာအာသူ့နေပူလေးတွေမြတ်ခေါ်သွားတာရတယ်နဲ့အာဆိုတဲ့ချက်ချင်းတော့အုပ်ထုပ်တွေစောင်းပေးနေတယ်ပြန်ခေါ်သွားငယ်ပေမဲ့ဒီမန်းလုံးတယ်သူ့ကိုပေးထားတဲ့အတန်ကိုသူအပြည့်ဝအသုံးပြုတယ်
ကျွန်တော်ကိုပတ်စံပေးပါကိုရောကျွန်တော်ကိုပတ်စံပေးပါကိုရောကျွန်တော်ကိုပတ်စံပေးပါအိမဖြစ်နေကြဟောဖြစ်တယ်တည်းဖြစ်တယ်ဟိုလိုဖြစ်လို့ဒီလိုဖြစ်လို့အဲ့ဒီစကားတွေဖြစ်သွားဘယ်လိုပြပြပြောင်းသွားလဲမသိဘေးကလူပြောပါမင်းအတန်မင်းပြန်ရဖို့လိုတယ်ဟာလေလုယာခလေးတွေကဘာမှမူရမရမမြောင်ဖြစ်ချင်တော့တခါတည်းပြောတယ်အာမင် အဲ့ဒါလုပ်ပဲတခါပဲအဖေနဲ့အမေအားလုံးဦးလေးတွေအတော်တွေပါအားလုံးကသူ့ရဲ့လူအင်စံတော့ဖြစ်စီပြီဘာဖြစ်လို့လဲမဟုတ်ရအတ္တမခံနိုင်ဘူးသူရစ်တဲ့အတ္တမခံနိုင်သူအော်တဲ့အတ္တမခံနိုင်ဟာလေလုယာဖြစ်မချင်မလို့တကြီးလာတဲ့ခါဘာတွေဖြစ်သွားလဲမသိဘူးကိုဖြစ်ချင်အောင်ဖယောင်းပြောမယ်စာမဖြစ်တာတွေကိုပဲညှိတွားနေတယ်ဒီနေ့ကစပြီးတော့ဆုံးဖြတ်ချက်ချစီခြင်းနဲ့ဖယားသားသမီးတွေ ဖယားရခင်ရဲ့နှုတ်ကပတ်တော်ကိုကြားရမယ်ကြားရတဲ့လူတွေဒီနေ့မှာဆုံးဖြတ်ချက်ချပါငါဖြစ်နေတာတွေကိုမပြောတော့ငါဖြစ်ချင်တာကိုပဲပြောတော့မယ်ငါကိုဘုရားမကောင်းလို့ငါအချင်းတွေကဘယ်လိုဆိုလို့ငါကဘာလူမျိုးဖြစ်နေလို့ငါကဘယ်လိုခံစားချက်တွေနဲ့တွားလို့ငါဘာတွေဖြစ်ခဲ့လို့ဆိုတဲ့ကြောင့်နေငါမပြောတော့ငါဘာဖြစ်ချင်လဲဆိုတဲ့အရာကိုဖယားရခင်ကိုအော်မယ် ပါတိမဲလို့အော်စမမယမနာမနဲ့အော်ပါခလေးတယောက်လိုပဲသူလိုချင်တဲ့အရာမရမချင်ဟာလေလုယာဘယ်သူမှလာမညှိနဲ့မရဘယ်သူမှလာမညှိနဲ့မရအမေလိုချင်အမေပဲအတော်မျက်နာလာပြရင်တော့မရအမေခေါ်ပေးဆိုတာဟာလေလုယာခလေးတယောက်လိုပဲ ကျမတို့ပြန်ပြီးအဲ့ဒီကလေးတယောက်ရဲ့အတန်ကျမတို့ပြန်ရဖို့လိုတယ်။ဖယားရှင်မှာမရမချင်တောင်းတတဲ့ဆူတောင်းနေသူတွေဖြစ်ဖို့ရန်အတွက်လိုတယ်။ဒီနေ့လူတွေအားလုံးက prayer warrior တွေဖြစ်တယ်။ဆူတောင်းသူရဲ့ကောင်းတွေဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့တင်းတဲ့အတန်ကိုပိုင်ဆိုင်ထားလို့ဖြစ်တယ်။ဖယားကတင်းကိုတကူပါတဲ့အတန်ကိုပေးထားတယ်။ အားလုံးအားဖျားကရှင်းမမတဲ့လိုအပ်တဲ့အရာကိုတောင်းလို့ရတောင်းတဲ့မြတ်ကိုငါပေးမယ်လို့ဖျားကပြောထားတယ်ဟာလေလုယာဘာဒီမေကသူအဲ့လိုယေရှုကိုအော်တဲ့အခါမှာနောက်ဆုံးမှာယေရှုကသူ့ကိုကြီးရှုကြွာလာတယ်သူ့ကိုကြမ်းမာစေရတယ်ယေရှုကသူ့မိတယ်ငါတဲ့ကိုဘာလုပ်ပေးရမလဲဒီနေ့မှလည်းဖျားကတဲ့ရှင်းရှင်းလေးအဲ့ဒီမေကိုမေးနေဘာဖြစ်နေလဲဆိုတာမမေး 38လုံးလက်ချေသေးနေတဲ့လူဟာဘေးသေးတရအိုင်နာမှာယေရှုအတွေ့တဲ့ခါမှာဘာလို့ပြရမလဲလို့ပြောတဲ့ခါကိုရောတဲ့ဒီရေကန်ကရေလှုပ်တဲ့ခါမှာကျွန်တော်ကိုဘယ်သူကမှအဲ့ဒီရေကန်လေးကိုမချပေးဘူးတဲ့အဲ့ဒီလူတွေအဲ့ဒီလူတွေရှာရှည်တဲ့လူတွေ
Payadaking, Baptist agent, Lelo made our Mapive, Huapilla, Diapilla, Holua, Macala, Dilua, Macala, Genora, Nedelo, Genora, Tachido, Genora Pinamatello, Genoa, Amura, Macala, Genora, Nema, Lumio Pianello, Genora Nanganjaya, Nelo, Holo Malone, Nilo, Dilomon, Pianai, Mabu, Pianai Mare, Sore, a Chow Gene, Amyaji, Opione, Piani, and the Babichele. Then Pichene, Yago Piarco, Pioya, Machin. Hallelujah. အချို့လူတွေကြောက်ပြောရင်ငါဘာမှအတန်ထုတ်စရာမလိုဘူးတဲ့ထုတ်စရာမရှိဘူးတဲ့ဘယ်ရှိမလဲတော့ဘာမှမဖြစ်ချင်အဲ့ဒါလည်းပြဿနာတစ်မျိုးဖြစ်တာအချို့ကအော်စရာမရှိဘာဖြစ်လို့ဆိုတော့ဘာမှမဖြစ်ချင်အဲ့ဒါကတော့ဘုရားခင်တောင်းပေးခြင်းနဲ့အရာတွေအများကြီးရှိသေးဆိုတော့တင်မသိလို့ဖြစ်တယ်အကယ်လို့ဘာဒီမဲကသာသူမျက်စိကန်းတာအသားကျနေပြီပဲဘယ်နဲ့သူမျက်စိကန်းခဲ့ပြီလဲကျမတို့မသိသူနှစ်တ
Yabare, Tasalapiro Tom Same, the Ramzabu one having up a song the melo, to Sinsame so into O Mamma Hope. Then teaching him of it, the poor of San Agent is O Mamma Hope. A cholure summa town at Jama and Ore, teaching him to Sanebo Sinsa Talo Pide, Jamaa did I met Seminero Boo. Payarking our payment next level on Atuame. And it's on Ome. Hallelujah. Zawiye taro Yeshu chino ko kema tanaba. Hey kama, party menga te chabian pshire. Koro chino ko besi mienzi ba. Tenle pian pshire bolure. Ten ba pshichile. Acha lo mene koko ko mea me me kumpire. Di nyama koko ko di me kongo me ba. Ngapa pshichinale. Background ne she ground ne thalai do. Pinya yi chine jang te ma pione. Pasan shila ma shila sure jang o me ni rale ma ho. Yeshu tingo. Bama ma shire aya re re gane aya alongo shila zinai ne payaga tingo me ni re. Din ba pichin le. E pichin ne aya go. Tu go obo yan dra pichin. Koro chino ga le miya si gana zro chino miya si illusion le miya shi ma lam di. Miya chi lua lume lua shi ye la. Yeshu adi ta kuma tu bia ma pio. Era tu kaisa ma ho. Yeshu so ye along lo bin nine. Payan ki mane so tingo along lo bin nine. Tima machine ya along to shizi nine. Tim pinya machine to pinya bin nine. Tim betsa machine a yinni machine to bin nine. Tima mace machine tingo to bin nine. Tim machine along to pi bin nine. A ye china timba lo chilezo tintibo pit. Tipiro mayamache, shonchi ja atango topo yandra pit. Hallelujah! Did it tomorrow, Eddie Yonchi ja atan topo lo bea lubula ba minto ama yonchi ja atan. Hallelujah! Yonchi ja atan tote luri alonga. Toro yonchi didi dine toro yakit. Hana Yonji Jetan Payakin Shima Tote. Korachamau da Beba, Tanit Dwasu down in Maya, Namne Dwasu down in Maya, Namne the Tametu Sumpia Tabidanga Mayamachin Dome. Kaleti Aluwe, Namayamachin Ome. Nati Etangunga Yamamu, Natachatangunga Mapiamu, Natachima Pianduabu. Hallelujah. Aumianjin the Chiani, as we the Chima Pianduabu. Bilba Aumianjin the Chiani, as we the Chima Pianduabu. Jesus only me. Eh, Barile. I did Bale. Look at the chinny. She did. Terry Quay. Look at the chinny. Jiman, not her. That they quitted the chinny way. Hajan Gowny by Simon Toshua. Throw point like the chin. They quit the chimney. Ha. Blue Pickum Jai. Look at ya. I come they quit Gum Javila. I don't even know how to do it. I love Pito Javi. I did the chinny better than Twala. Let the chinny, Jiman, not home, Mamma. Tomorrow, Toma made the chin. I need the chin anymore. Tomorrow, Toya made the chin. I'm in Genesis. I need you. Tomorrow, Bioma Kuro Genogo Lobeba. Hallelujah. Hana Yonchi Jin Atango Tode to Tode Atendime Tayala. Amen. Towards Luria Dabo Josare. Elia Dabo Josare. Jebroig of your men Moonerala. Labi Payashi Mamma Moone. Ha, but now you name a canzam. I'm Eddie at Tangale to go see Dama Pisina. Lure to go Babel Lolo do to see Dama Pip. Pablo Soto, a young chicken she. Maya, machin, ah, down me.
Hallelujah. Then balone le, maya mchen tao mo sompiat haba. Yongchi chen tao lu mo yandre sompiat haba. Eri tao be na soga matengo maya sine. Be chine ga ma maya toa sine. Idha tani jaro tur lumiori ga lumiori dong tapya po jo kaya me chen yau la. Idri la luri go haman suri lu ma chine de traja molo bayingo toa biro. Idri la luri go tap kwe pe ba a main tok kwe pe lai de. Eri kama nainga ma shi de idri la lumiori a lesson kaya me chine yau toa. Along a tak kaya me chine yau toa. Eri kama idha ga balo po sompya lesora to atango tok po yandra sompya de. Nga di time bezap pe biro maneo. Hallelujah. To atan tolo shi. ဘယင်းနန်းတော်တွေကိုဝေးရင်ဘယင်းမခေါ်ဘဲနဲ့လာရဲဆိုရင်အသက်ခံရမှာဘယင်းမခေါ်ဘဲနဲ့သွားလို့မရအောင်ဘယင်းရဲ့နန်းတော်တွေကိုဝေးမယ်ဆိုလို့ရှိရင်အသက်ခံရမယ်ဆိုရင်အနေရရှိရအသက်ခံရမယ်ဆိုရင်အနေရရှိဒါပေမဲ့အနေကလည်းသူပါစကိုမပိတ်စေဘူးဟာလေလုယာဟာလေလုယာတင်းပါစကိုဘယ်မှာမပိတ်ပါစေနဲ့ဘယ်အခြေအနေကမှမပိတ်စေနဲ့ တင်းကိုဆူတောင်းလို့ရှိရင်ရန်သူတွေကလာပြီးတော့ခါလိုက်ဆူမတောင်းကြအမျိုးမျိုးညင်းစေတဲ့အချိန်တွေရှိတယ်ဒါမှမပိတ်စေနဲ့ဟာလေလုယာဆူတောင်းလို့ရှိရင်ရှာဒရမေရှဲဘီဒီနီဂေါ်လိုမျိုးဒန်ယီလာလိုမျိုးဆူတောင်းလို့ရှိလို့ရှိရင်အသက်ခံရမယ်ဒါမှမဆက်ပြီးတော့အတန်ကိုလွင့်နေစေပဲဒါအဲ့ဒါကြောင့်ရဲ့နှုတ်ကိုဘယ်သူကမှပိတ်လို့မရဘူးဘယင်းရဲ့နန်းတော်တွေကိုဝင်သွားပြီးတော့တောင်းဆိုတယ
ဒီအစ်တရီလာလူမျိုးတွေအမြင်ကြီးဘဝနဲ့ပျောက်သွားနိုင်တာဖြစ်တယ်အဲ့ဒီကျမတို့ထုတ်တဲ့အတန်ကိုမထုတ်ဘူးဆိုရင်ဆုံးရှုံးရမယ့်အရာတွေအများကြီးတင်းမျိုးစက်မှာဖျားခင်လှုပ်စေခြင်းနဲ့အလုပ်တွေမပြီးမြောက်သွားမယ့်အရာတွေရှိနိုင်တယ်ကျမတို့လည်းမဖြစ်စေခြင်းဘူးကျမရဲ့မျိုးစက်မှာကျမလှုပ်ရမယ့်အရာတွေအားလုံးပြီးမြောက်စွာလှုပ်ခဲ့တဲ့လူဖြစ်ခြင်းအဲ့ဒီတော့ကျမရဲ့အတန်
ဒီနေ့ဆိုတော့ကိုတင်းကိုသိစေခြင်းနဲ့တဲ့အတန်ကိုထုတ်ဖို့လိုတယ်တင်းစုတောင်းကိုလိုနေတယ်ဟာလေလုယာမြန်မာလူမျိုးတွေတင်းရဲ့စုတောင်းကိုလိုနေတယ်တင်းမျိုးစက်ကတင်းရဲ့စုတောင်းတဲ့ကိုလိုနေတယ်အဲ့ဒါတားလို့ပဲအတန်လွတ်မောင်းရတဲ့ဆုံးဖြတ်ရအောင်အာမင်ဖခင်ကတင်းအတန်ကိုကြားရင်တေးချပေါက် ထူလိုက်ဘာလို့ဖျားရခဲ့တဲ့တန်ကိုကြားတဲ့အခါမှာထူလဲဆိုဖျားရခင်ကတင့်ကိုနှစ်သက်လို့ဖြစ်တာဟာလေလုယာခလေးတွေခလေးတွေကချော်လဲလို့ရှင့်အဲဆိုလို့ရှင်လဲအရင်ဆုံးသွားကြည့်ရဘူးလဲအဖေနဲ့အမေပဲအာမင်အဖေနဲ့အမေကမကြည့်ပဲနဲ့သုံးအင်ဂျယ်လောက်က လူကလာကြည့်ရတယ်ဆိုရင်တော့အဲ့ဒီအဖေနဲ့အမေတခုခုထူးဆန်းသွားပြီဖြစ်တယ်အနီးနားမှာရှိတဲ့အဖေနဲ့အမေကခလေးချော်လဲလို့အဲလို့အုံငိုရဆိုရင်ဘာမှမကြည့်ပဲနဲ့သုံးအင်ဂျယ်ကလူကလာကြည့်ရဆိုရင်တော့ဒါမြစ်တာတော်တော်ခေါင်းပါတယ်မိဘဖြစ်လိမ့်မယ်နော်အဲ့တော့အရင်ဦးဆုံးကိုကလေးနာလို့អော်ရဆိုရင်အရင်ဆုံးသွားကြည့်တာဘယ်သူလဲမိဖမိဖ ကိုကလေးကဝမ်းနေပြီးတော့အเจ้าမှသူများအနိုင်ကျင့်လို့အိမ်ပြန်လာတဲ့အခါအကြီးကျယ်ဒေါသတဘုံတွေပောက်ကွဲပြီးတော့အုံငိုလာတယ်ဆိုရင်အရင်ဆုံးသွားကြည့်တာဘယ်သူလဲမိဘကိုယ့်ရဲ့ကလေးကတခါတည်းမှာသူလုတ်ချင်တဲ့အရာတွေမလုပ်နိုင်လို့အားငယ်ပြီးတော့ငိုတဲ့အခါမှာအရင်ဆုံးသွားကြည့်တာဘယ်သူလဲမိဘအဖေအမေကျွန်တော်ကျမဒီပစ္စည်းလိုတယ်ကျွန်တော်အဖေအမေကျွန်တော်ကြောင်းတက်ဖို့ရန်အတွက်ပတ်စံ
be ule doga ma ayin song la ma ji u ayin song la ji da mi ba phit de be ta ain jo ga lu wa ma la pi do chano college tat pho pasan lo de so ayin song winter ma ji ayin song winter shi ya bdu le mi ba ba be lo mi ba ga tu ta de mi atan go na swan ni da le ba be lo a cha lu a long de po pi do ga yu sai pi do sai win za da le to set ni lo phit de a twe ta ga to set ni lo phit de Then a logaji the kuloma she the meado lure tat. Then angsore at the lego say when Zara payada came chit. Hallelujah. Pabulo is a thing at Tusianilalo. Then I do a chisson tada me pianello.
ကျွန်တော်ငုံမယ်ဆိုရင်ကိုရောကျွန်တော်လိုနေတယ်ကျွန်တော်ပတ်စံလိုတယ်ကိုရောကျွန်တော်မလေးရှားမှာအောင်မြင်ခြင်းလိုတယ်ကိုရောကျွန်တော်ကိုအောင်မြင်စေပါကိုရောကျွန်တော်ကိုရောကိုလိုတယ်တဲ့အောင်မယ်ဆိုရင်အရင်ဦးဆုံးဘသူကအရင်ဦးဆုံးစိတ်ဝင်စားမလဲဒီလားဖခင်တခင်ကအရင်ဦးဆုံးစိတ်ဝင်စားမှာ Your dad is gonna come to you. ကောင်းကင်ကမှာအားလုံးထက်ပြင်းမြန်တယ်။မဆိုးအားလုံးထက်ပြင်းမြန်တယ်။သင်ကိုယ်ပါကေပါလို့တောင်းနေတဲ့ယေရှုရှင်နဲ့အားလုံးထက်ပြင်းမြန်တယ်။သူအရင်ဆုံးပြေးလာမှာ။သင်အတန်တာပေးလိုက်ပါ။သင်အတန်တာပေးလိုက်ပါ။ဘာလို့ဂျင်းမမသိရင်တော့မတတ်နိုင်။အကျိုးကစင်းညစ်လိုက်တာစင်းညစ်လိုက်တာစင်းညစ်လိုက်တာပဲပြောနေတော့မသိနိုင်။ ဒီနေ့တင်လို့ဂျင်းနဲ့အတန်ကိုသာပြောလိုက်ပါအဖေကျွန်တော်ကြောက်ပွဲအိတ်လို့တယ်ပြောတဲ့အခါမှာဘေးအဖေကမှဆာလာအိတ်လာမပေးပါဂိုနီအိတ်လာမပေးပါဘာဖြစ်လို့လဲသူသားသမီးဘာလို့လဲဆိုတာကိုသိတယ်ဒါဆိုကျန်စာပြောတဲ့တင်းတော့ငါမိုးကိုတောင်းတဲ့ကဘေးမိဘကကြောက်ကိုပေးလေမပေးဘူးမိုးကိုတောင်းတဲ့ကမွေကိုပေးတဲ့သူရှိလားမရှိဘူးဒီလိုပဲ ကောင်းငင်ဘုံဖာကလောကဖာကနေတော့ဒီလောက်ကောင်းနေဆိုရင်ကောင်းငင်ဘုံဖာကတင်းတော့ဘာမှာပို့ပြီးတော့ကောင်းမြတ်အောင်မယ်လို့ပြောထားတယ်အာမင်ဘာဖြစ်လို့ဖခင်ကတဲ့အတန်ကိုစိတ်ဝင်စားလဲဆိုတင်းကိုသူချစ်လို့တင်းကသူတားသမီးဖြစ်နေလို့တဲ့တန်ချေလို့ပဲမဟုတ်ဘူးတဲ့တင်းကသူနဲ့တော်စနေလို့ ပဲနေရပြန်တော့စတယ်လို့ကိုကိုယုံကြည်ရေရှုကိုရပြီးတော့သူတွေဖြစ်တယ်ဆိုရင်တရားဖျားခင်တားသမီးတွေတဲ့အတန်ကဖျားတော့အရေးကြီးတယ်တဲ့အင်းဆိုရဲအတန်လေးကလည်းအရေးကြီးတယ်ခလေးကချိုလေးအင်းဆိုဖြစ်သွားရင်တော့မမေရအမလီတခါတယ်နော်ရှိသမျှပကံလေးလည်းအကုန်မောက်ခွက်တယ်လည်းအကုန်မောက်တခါတယ်ခလေးကိုပြေးပြီးတော့ကြည်ရကျွန်မအရန်ကောင်းတဲ့ကျန်းစာလေးတစ်ပိုက်ကို ဖတ်စီခြင်းဓမ္မယဇဉ်ဒုတိယဆောင်ခန်းကြီး22အငယ်9မှာဓမ္မယဇဉ်ဒုတိယဆောင်ခန်းကြီး22အငယ်9ထို့သောငါသည်စင်းရဲညိုညင်သောအခါသာရဖျားကိုခေါ်၍ငါဤဖျားသခင်ကိုအော်ဟစ်လေ၏ခေါ်တံကိုဘိမှန်တော်ထဲမှာကြားတော်မူ၍ အော်ဟစ်တော်အတန်ဒီနားတော်ရဲတော်ဝင်လေ၏အာမင်သင်ယုံကြည်ခြင်းနဲ့အော်ဟစ်တဲ့တန်ခါဘုရားနားတဲ့ကိုဝင်မယ်အာမင်အမေမပီးသေးဘာဆက်ဖြစ်လဲဆိုတာကြည်စေခြင်းနဲ့အငယ်ရှင်းမှာအငယ်ရှင်းမှာထိုအခါအမျက်တော်ထွက်တော်အားဖြင့်မြေကြီးတုန်လှုပ်၍မိုးကောင်းငင်အမျက်တော်သည်တရွေ့၍လှောက်ရှားကြဟဲဘာဖြစ်နေတယ်လဲဘုရားသခင်အမျက်ထွက်တယ် ကိုကလေးကိုစပိန်နဲ့တိုက်သွားတဲ့လူရှိတယ်ဆိုရယ်အဖေတွေဘလို့နေမလဲဆရာလီဂျွန်နဲ့ဆရာနော်လဲအင်တာဗျူးကြည့်ပါတမီချောချောနှစ်ယောက်ကိုပိုင်ဆိုင်ထားတဲ့ဖခင်နဲ့မေးကြည့်လိုက်သူတို့ကလေးကိုတယောက်ယောက်ကဒဏ်ရာရအောင်လုပ်သွားမယ်ဆိုရင်သူကလေးအော်မယ်ဆိုရင်ဟာတော်မီလိုက်နော်ဝိညာဉ်အသီးတွေဘလောက်သီးလဲဆိုတာတွေ့ရလိမ့်မယ် ဖယားသခင်ဘာဖြစ်နေတယ်လဲအမျက်တော်ထွက်တယ်မြေကြီးကိုပါလှုပ်တယ်တဲ့မောကောင်းငင်ကိုလည်းလှုပ်ပလိုက်တယ်ဖယားသခင်ပွဲကျမ်းလာပြီဟာလေလုယာမြေကြီးကိုကောင်းငင်ကိုအလုတ်ခံရမယ်နှာခေါင်းတော်တွေကမီးကိုထွက်၍မီနှုတ်ကြော်တွေကမီးလောင်တော့အပြင်မီးခဲတောက်လေ မောကောင်းငင်ကိုညွတ်တဲ့ပြင်စင်းတဲ့ကြောင့်မွေးဖရာရဲ့စင်းလာမလားယက်စ်ချေပွားတော့အောင်းနိုင်မောင်းမိုက်ဖြစ်လေဘုံတော်အလင်းတွေပါတယ်မမြင်ရတော့ဒီအခါမှာတော့ဖရာရဲ့အမျက်ဒေါသဟာလေလုယာခေရိုဘင်ကိုစီးလျက်ပြန်တော်မူလေးအတောင်တော်ဒီထင်ရှားတော်မူမောင်းမိုက်သူတို့တခက်နဲ့တော့တခဲနဲ့တော့ရေနဲ့ထူထိုက်တော့မိုးတိန်တို့ကိုကိုရိုနာကာယံစေတော်မူ ရှေရိုနိုင်ဂျောင်ချီဂျောင်မီခဲတောက်လျက်ရှိသာရဖျားဒီလေကောင်းငင်ပေါ်မှာမိုးချုံ၍အမြင့်ဆုံးသောဖျားဒီအတန်တော်ကိုလွတ်တော်မူ၏
ကျမတို့ကိုရင်သိုဝရစာဒုတိယဆောင်ခန်းကြီး 2 အငယ် 17 မှာဒီလိုပြောတယ်။
Korintho orasa dutiya saung khanyi ne ange set de do ma ho le sarandi nga ro ko nai mi hu so yain sia shi tu yi agency mya ko nga ro tei ja yi ai yan tu ga de nga ro ko nai no ma so yain sia shi ye yan tu so shi ni ko ma ma ro te ma a ro atan nai ga phaya atan ma ho yan tu ye atan le shi အဲ့ တော့ ကို ကျမတို့ က ဘာဖြစ် သူ့ ရဲ့ agency တွေ ကို ကျမတို့ သိ ရ မယ် ယန် သူ ရဲ့ agency ကို မ သိ ဘူး ဆို ရင် ယန် သူ က ကျမတို့ ကို နိုင် သွား လိမ့် မယ် ယန် သူ နိုင် စေ ခြင်း နဲ့ လူ ရှိ လာ ဒီ မှာ ယန် သူ ကို အောင်မြင် ခြင်း နဲ့ သူ တွေ ကြီး ပဲ အမဲ ဒါ solution အတန် ဘာ လုပ် ရ မလဲ သူ ရဲ့ agency ကို သိ ရ မယ် သူ ဘာ အတန် ကို ပေး ရင် ဘာ အတွက် လဲ ဆို တာ သင် သိ ဖို့ လိုတယ် အချို့ အတန် တွေ က သင် light သွာ ရ မယ် အတန် မ ဟုတ် အချို့ တန် တွေ က ထား ခဲ့ ရ မယ် အတန် တွေ ဖြစ် တယ် အချို့တန်တွေကတကားပိတ်လိုက်ရမယ်အတန်ပြစ်တယ်ဟာလေလုယာအဲ့တော့ယန်သူရဲ့အတန်ကိုကျမတို့သိဖို့လို့ဖခင်ရဲ့အတန်ကိုလည်းသိဖို့လို့တယ်ကိုယ့်အတန်ကိုလည်းကိုသိပြီးခြင်တွေ့တတ်ဖို့လို့တယ်ဒီလိုပဲယန်သူအတန်ကိုလည်းသိရမယ်ဒါဝိတ်ကဖခင်ကိုချစ်တယ်လူတယောက်ပါဖခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တဲ့လူလို့ကျမ်းစာကမှတ်တမ်းတင်ထားတယ်โอเคဒါပေမဲ့တရက်မှာသူယန်သူရဲ့အတန်ကို နာပိတ်ခဲ့တဲ့အချိန်ရှိတယ်။ဓမ္မယဇဉ်ဒုတိယဆောင်ခန်းကြီးစတဲ့အငယ်တက်ကနေနှက်မှာတွေ့မယ်ဆိုဒုတိယဆောင်ခန်းကြီးစတဲ့အငယ်တက်ကနေနှက်အခါလေ၍ရှင်ဘုရင်တို့သည်စစ်တိုက်ခြင်းရောက်သောအခါဒါဝိဒ်သည်ယွာဘနှင့်ဂျွန်များအစ်ဒရေလအမျိုးသားများအပေါင်းတို့ကိုဆေလွတ်သဖြင့်သူတို့သည်အာမုံအမျိုးသားတို့ကိုတိုက်ဖြတ်၍ရာဘမျိုးကိုဝိုင်းထားကြ၏။ ဒါဝိဒ်ဒီကိုယ်တိုင်ယေရုရှလင်မြို့၌နေလေ၏နောက်တနေ့ညဦးရန်၌ဒါဝိဒ်သည်လျောင်းစစ်ရာမှထား၍နန်းတော်မိုးပေါ်မှာဇင်းကြံသွားစဉ်တွင်အလွန်အစင်းလာသောမိမတယောက်ရေချိုးသည်ကိုမြင်တော်မူလီโอเคနန်းနန်းနော်အဲ့ဒီခါမှာဘာတွေဆက်ဖြစ်လဲဆိုအားလုံးသိအဲ့တော့ဒီမှာဘာဖြစ်လဲဆိုဒါဝိဒ်ကသူတို့ရှင်ဘုရင်နေစစ်တိုက်ရတဲ့အချိန်ရှိရ တဘောရရန်သူရှိရင်အဲ့ချိန်မှာအာမုံလူတွေကသူတို့ကိုလာပြီးတော့စစ်တိုက်တဲ့အချိန်အဲ့ချိန်မှာအားတွေသူကစစ်တိုက်တဲ့နေရာကိုမသွားဘဲနဲ့ရန်သူရဲ့အတန်ကိုသူကတကားပိတ်ပြီးတော့သူနေခြင်းလို့နေဖို့သူဆုံးဖြတ်တယ်သူနေခြင်းလို့နေဖို့ဆုံးဖြတ်တဲ့အခါမှာစစ်တိုက်တဲ့အတန်ကိုသူမကြားတဲ့အတွက်သူတစ်ဖက်မှာသူဘဝရဲ့အကြီးဆုံးအမှားယူသူမှားမိ သူကတကယ်တော့အဲ့ဒီကိစ္စလွဲဖျားရှိမှာအယံပြေဆုံးတဲ့လူတယောက်ဖြစ်တယ်ဒါမဲ့သူ့ဘဝရဲ့အကြီးဆုံးမှာဘတ်တရှေဘဆိုရင်သူ့မြားရဲ့မိန်းမနဲ့မားဖို့ရန်အတွက်သူဖြစ်လာအဲ့နောက်မှာသူအဲ့ဒီအမားကိုထပ်ပြီးဖုံးဖို့ရန်အတွက်လုပ်ရင်းနဲ့အဲ့ဒီမိန်းမရောက်ကြောက်တတ်ဖို့ဖြစ်လာအဲ့နောက်မှာအဲ့မိန်းမကိုတတ်အဲ့ဒီရောက်ကြောက်ကိုတတ်ဖို့ရန်အတွက်သူကြိုးစားတဲ့အတွက်အယက်
to Miakwe Puda Bra, Yavare, Yendure Lila Lavaze, Totale Mino Totila, Chenel Lugobet, what Lupiro, Tugaro, Tutsi Jai Nebo Sompianello. Then, Chamorro Sipuere Manide Kama, Paduma, Co Ema Need the Lumumi Roba. Go. เอ็งชื่อมาสิไตนี่เด้ဆိုတော့တင်တိလို့ရှင်တော့မတင်တတိအနေထားနေနေရဖြစ်တယ်ဟုတ်လားမဟုတ်ဘူးလားနော်မြန်မာပြည်လူဆိုပိုတိမယ်နော်ဟာလာကိုရှင်မှာစစ်ပွဲပြင်းနေတယ်ဆိုဘယ်သူကမှဒီတိုင်းမနေပါဘူးเนาะဒါဝင်ပါရီစမ်းသင်စောင်းထားမှာဟာလာအဲကောက်ွယ်နိုင်တာမဟုတ်ဘူးဆိုတာတိပေမဲ့လေတခုခုတော့လုပ်ထားမှာပေါ့လေတတိနေထားမှာနေမှာဖြစ်ဒီလိုပဲကျမတို့ကစစ်ပွဲထဲမှာနေတဲ့သူတွေဖြစ်တယ်
Achodo Ataniga, Yendu Ziani Lare Atanishi. Yendu Ziani Lare Atalo Biorikama, Tomorrow Yendu Etango, the Ritata Polure. Yendu Etanga, hey, Mose, my men will pierce you me. Hello, Danela, mamma. Say Chaba, I love you, Mala. Hello, lie, I don't trap you, Miss, or dear. Saran, dinner down, lady. Hello, you lie in Beduga, my gentle now, lamma. Tomorrow Piazza Timajiga, ha, Saran, so joy in the town. Angie a may whip beer, long one fashion machine. Oh, she like done it, chowsy eye. Aluminum yin, yin tare. Tell me to get inside and lie, alopums and lamam hoopoo.
ซาเรอตันก็บลูลาเลยอีดิอุเยเนมาเวจิซาเรอตันก็อารเนอีวันสกาปโยดลูเวตามันสกาปโยดลูเวลาดามวยก็สกาปโยปิรอลูเตยอกเยอตวยเดโกมายอนเนอตวยดิแท้ไปดาซาเรอตันบลูลาเมเลยปกมันตินเนจนุลูสกาปโยนี่เดอตันลูเว The better fee is mine. The guess me be a chaniamo thing at we call him up here. Then Sana etango be niagan be go lamele. Then we call regulama. A chodo we call ye payagan be at we come ho. Yenuziani lade at we copier. Any tango than the deep tabo yendra lure. Any tango than kind to a tapo yendra lure. Amen. ရှင်တို့တိုက်ပွဲတန်ကကျမတို့စိတ်ထဲမှာအရင်လာလိမ့်မယ်။စာရန်ကတင်းစီလာတွေကဒါတချောင်းနဲ့လာမှာမဟုတ်ဘူး။တင်းစိတ်နှလုံးထဲမှာအတွေးတစ်ခုနဲ့လာမှာဖြစ်တယ်။ယေရှုကိုလာပြီးတော့စာရန်တိုက်တဲ့အခါမှာအတွေးတွေလာထည့်ပေး။မင်းဖျားသားဖြစ်တဲ့ဆိုလို့ရှိရင်ဒီကြောက်ကိုမုတ်ပြောင်လုပ်ပါလား။ဖျားကိုစမ်းခိုင်းတယ်။အဲမင်းဒီဒီခေါင်းမုတ်ပေါ်နေခုံချပါလား။မင်းကိုကောင်းငင်တမန်တွေကကယ်
ဆာတန်ကတို့ကိုချုပ်နောင်ထားတယ်မင်းတန်ဖို့မရှိဘူးမင်းကြီးကြီးမမဖြစ်လာမှာမဟုတ်ဘူးဟောက်တယ်တော့ငါလုံးနိုင်မှာမဟုတ်တော်ဝပြီးကွာငါစိတ်တကြတယ်ငါမလုတ်ချင်တော့ဘူးဒါပါလေဆာတန်စီကနေလာတယ်အတန်နေဖြစ်တယ်အဲ့ဒီအတန်ကဟေးလာမှာမဟုတ်အဲ့ဒီအတန်ကအတွေးနေနဲ့လာမှာဖြစ်တယ်အဲ့ဒါကို recognize လို့တပ်ဖို့လို့တယ်တင်းတယ်မှာတိုက်ပွဲအတန်ကိုကြားတက်ရလာ Emma Benialo Mucanza, a terima, Chow Yun Jenny. I did Chowney with Sinza Biro, Chow Siari go with Popo be Sinza mean. Chow Siari go with Popo be Dwe mean. So in Ziari, hey, Consinonia letta lare. Marule, Lagaria le Madonna Imu, Toka Babe, Piedana Babe, Eddie a Dwe Cori, Payargan Bira Mahobu. Payargan Chowta de Say the Bow, my babu. Amen. ဖျားရခင်စီကနေလာတာမဟုတ်ဘူးဒီအတန်ကဖျားစီကလာတာမဟုတ်ဘူးအာမင်ဒုတိယအသေးအတွေးခေါ်တယ်မှာတင့်ကိုအပြစ်နဲ့ဆိုင်တဲ့အရာတွေကိုလုတ်ဖို့ရန်အတွက်သွေးဆောင်တတ်တယ်ဘဝဟောင်းကိုပြန်သွားဖို့ရန်အတွက်အတွေးခေါ်တွေပြန်ထည့်ပေးတယ်တော်မပင်ဖျားတို့မလုံးနဲ့တော့တော်မင်းအမှုတော်မဆောင်နဲ့တော့တော်ပြီးတာမန်လူပဲလုတ်လိုက်တော့တော်ပြီးလောကသားတွေလိုပဲနေလိုက်တော့သူ့လိုကိုလိုဖြစ်တော့လဲဘာဖ
atame. Ayendu atame. Yendu atanga he meo nga phesi me aimat the ma takare la bi change a. Ala ma yendu ye atam ma hobu. Ajo wa alo myo ma lou ma chin ala sa da ma hobu lo tin. Da mae sa da atwe khon ma ni dai nyin se nia tu ma thi. Ta taw ko long ba ba ni be. Come on, come out. Amen. Ari de thol la khe ro. Hallelujah. Piro jendu la piro jemaru ye atwe kho re ma balo nalon da the bi de le soe lu re ne ma paung tin chin no a chot lu re jendu ga tin ko the ma lu re ne patat pi ro chao yun ne sei de the bi ye sei cha mu ma shi ya de to u ne to u po ma yong chi sei cha mu ma shi ro de atwe kho myo la the bi de ge ro yong chi du a chin chin ko bya kan chit si chin na Mimi Coco Chitakedo, Tugu Chipu and Rapure. The Boma Durari, she and Ama Ni a Gujin, the Bo, Tulia, Baum Poria, Aluntin Dere Lupure. Baum Poya, Bea Lujiba, Menanganego, Baum Po, Pia Alushi. Amen.
ni ako jin the board to be pump ho ya me mai swe phi ya me che ya me hebe ta se 25 ma de lo pyo de lu a chho roi thong san shi di dai a chin chin si we ji a mu ko ma lwe ma shaung ja ne a chin chin no ko tight to no so ja lo kala chin yau lu ni di ko thaut ta phin ta ywe chho sa ja ba lo ma le a chin chin su we ya me si we ya me phaya chang la ya me home se twa ya me home se yau ye camera phwe ya me saka pyo ya me a chin chin paung tin chin ya me a chin chin mai da ya phwe chin ya me a chin chin a tu tu kwa Satong Genese Shiame, a to do side time, a to do Zagapio me, and I'm gonna better you buy on each other, Elum Hope in it. Ah, Piazam Tachemau, Luot him Tachemau. Piazanata Kugushine. Homes in Matachemau, a Lurian of the Akurabe, the ruling of the Bomajaba, the Kuku Piazanashine. Mitazu in a form of Piojemau, Langabe Kanemabe Nijine. They didn't need to pull calma. How about actually, social, calma, mirror, pitch him up, chill him. Actually, easy day, no introvert, they she day, go out, no easy near the boja. Tabby me, a little piolo. Payada king, Jamargo, at the no rema, she's each and a sure a check with Jamaru, champagne lumia. And I ne, when you hear, die catching kind of madubu. Daga. Lure nego mpounding jemen isolated pita ta ure ve ne jena lure po ma yongji secha mu mashia lure go phaya thakin turu ne atu pu paung lai ye te ha pu bi phaya nai ngan ro chi ma de aya re go lou nai ma amen turu ne atu the board tu pi ro lou saung lai ye phaya ye alo ro pye song ne aya re phit la ma da go jan tu ga ti de twa chaung te go mpaung se jemen ne Tapi tu ni apa paham ni? Tu kau mesti cahlu meyam. Tu kau mengu sebiasa sili me. Tu kau mengu najan sili me. Tu ni apa paham ni? Tiada luri alung aro. Biasong ni dua sama si. Tiada dia pupau ni kat Tommy rali resi, Pummy rali resi, najan rali resi. Tapi Amerika balu ya mele, kunlu ya me. Ame Pedro mera koropan cing kunlu amle. Yesus abian biak kuna cing kuna li kunlu am. Tapi buat balik, amnyeran kunlu ya me. Dekan ya me, mui dari ya jemaru, emat ya ayari web si tua lima. Dekan jenis wujud antia jemaru masih siapa jamu siro. Luri ne jemaru pounde mau piat keloshi. Ame sarah tak kay lari kama, not signet kuaro. Ten luri ne pounde jenis masih siro. Di signet ten buat masih ni lah. Tungku zalom si ni ala. Permaru kuaro cawu ne sedi, puban ne sedi, sedi jare sedi bori tepi. Dulu ada korang bawa hang, acin hang waktu itu pion tua sih. Best life pion tua ni. Apa dia tema pion biru acin ni? Emang tunggu orang luri go, luri ni mah paham cina buat pion lah. Nama lega orang, payah ni acin mahu sih de, mahu cina sih de pion lah. Payah ni acin mahu cina, jangan perlu sih engai de, jangan pemalu engai dah bermahal. Okay, pemalu engai dah rosih de, cuma rute khati ya ma. Tapi pemalu engai dah mo, perlu sih segomu winza, ayong saylo mia. Naga pada go segomu winzau. Jangan yang so nai ne ciplo komu ama mesti Facebook pola inter nai belu komu ale mesti. Jangan pengin segmen ni kama bibu he. Jangan terkang apa lama pem bibu. Ah, Facebook aye maya apa maya soundbar itu pola ida. Perlu bimau mesti, mian nalama mene. Jangan aku betul ni betul bi same winza. Kau kau ni kamu ni mau doa makan zaya. Kau kau ni kamu payah dekene matui naik pun. Kau kau ni kamu ada distraction pun ni. Hulua bau le, dilua bau le. Ngablum yo pun ni le. Enya jangan tu dia lai. Si ayu ni kau pun luem biro. Ti mind ku yang tu kau labiro control lout harap sih dek. Ajuri. Ayam pialan ni, ayam pialan ni semua. Maya ni adui Korea, atau mana wimbir nausian ni. Alu alu ini alu kau sih muncul. Jangan pialan, jangan sih mana sih maya. Dah alu yang ho sih ya, ho alu yang dia sih ya. Ayam ni pialan. Atu tu pun, kau ane je di kau betul dia ana. Balu alu ngah ane ni, ngam alu naimu, ngam piotabu, ngah ane ni sih. Tui kau berterima condemnation, kau kau abitin eh tui kau ribet kau kau biami pione. Di zaman biome, mayun eh tui kau ga mayun eh kanzaja kau pisi.
Then the go sabi sinzarane. Then channel direction a conlo luero rapid. Mayone yargo the sabi sinzarane. Then my mayone canzaja pilare. Mayone canzaja nebro babjalale. Mayone lo yep chilare. Hola mobula. Mayone canzaja nebro. Ericama, they lode yari malare. The way walare, loya mala, mloya ulam dirobu, mlota putine, lo naima mobu doba biqua. Papiole, lebiano. Erbale, tomorrow, mayune, a twee corani, sara, rari, aloma. Yenduga, tomorrow go, we wasi. I am pianzi, tomorrow go go, payadge, a tema badules or matiro, a pitine, a twee pibi, chamune say they go tape it. Da. ပြားကင်းစရနေလာတဲ့အတွေးခေါ်ရမဟုတ်အဲ့ဒါတွေကတခါတည်းမှာယန်သူမာနဲ့ရဲ့လုတ်ရက်တွေဖြစ်တယ်ဒီချီနောင်မှုကြိုးတွေ မိမိတို့စိတ်ဝိညာဉ်ကိုချုပ်တီးနိုင်ကြ යි ကျွန်မတို့ဝင်ခံမှာပရိုဖက်တို့ဒီလေမိမိတို့စိတ်ဝိညာဉ်ကိုချုပ်တီးနိုင်ကြ යි တင်းတင်းစိတ်ကိုထိန်းချုပ်နိုင်တဲ့သူဖြစ်တယ်တင်းစိတ်ကပြက်လွင်းနေပြီးတော့ကိုကိုမကောင်းမြင်ကိုကိုဖျားသခင်ကအောင်မြင်စေမယ်လို့ပြောတယ်ဒါပေမဲ့ကိုကိုမဖြစ်နိုင်မအောင်မဖြစ်နိုင်ဘာဖြစ်နေပြက်လွင်းနေရန်သူကတင်းကို focus မလုံးနိုင်အောင်လုပ်ထားတယ်ဖျားခင်ကယုံရင်စံခတ်တော့အမှုကိုပြုစုတော့မမှုဖျားခင်တေးအစိတ်တွေယုံရင်စံခတ်ဖြစ်နေတာအချို့လူတွေအရန်အထက်မှာ ဖျားခင်ရှင်းလင်းသောစိတ်တဘောကိုပေးတယ်လို့ပြောတယ်ဖျားစီရလာတဲ့ thoughts ကတင့်ကိုclear ဖြစ်စေတယ် confusion မဖြစ်စေဘူးဟာလေလုယာအာမင် Then the Google Melochinobu Dobby, say the jarim, let show light day so, and a payaya at them ho. Then about the Zondia Payagin Tingo, Sapiro, Lupu and Rapione, Lemashone, the Baloni Les or Jamamatibu, see what is on Kusabu Picompianine, a Muro go to Lobo and Rasinzani, a Picompian, but they plan is she a gold, is it in Chaye Dare, the Amen Matare, the Sudan Kere, the Mjolene, and Mapsilla Delo, Mapsilla Delo, the Let's show like Bosinzani, Payara Piore Tingo, Lemashone, Lemashone, Eritanga, Nasia Laretamo, Tingo, Let's show boy and a changing lobby, Zagana Tone at that, Let's show boy and a changing lobby, the deep pain at Tanga, Nay at them, ho. အဲ့ဒါယန်သူရဲ့အတန်ဖြစ်တယ်ကျမတို့ကိုခရစ်တော်နဲ့အတူအစင်အောင်ပွဲခံဖို့ရန်အတွက်ပဲဘုရားခင်ကအလိုရှိဘယ်တော့ငါအောင်မြင်အောင်မယ်အာမင်အဲ့ဒီဒီမိုနစ်ဗွိုက်စ်ယန်သူစီကနေလာတဲ့အတန်ဒီခါလေးကျကျမတို့အဲ့ဒီအတန်ကိုယန်သူစီကလာတယ်လို့တော့ကိုယ်မထင်ထားအောင်ငါရဲ့အဖြစ်မှာဖြစ်မှာပါငါအဲ့လိုလူပြစ်နေလို့နေမှာပေါ့ကိုယ့်ကိုထင်တာမဟုတ်ဘူးအဲ့ဒီအတန်ယန်သူရဲ့အတန် ဒါဝေးလိုပဲယန်သူရဲ့အတန်ကိုတီးပြီးတော့မောင်းထုတ်ဖို့လိုတယ်အဲ့ဒီအတန်ကိုတီးပြီးတော့အဲ့ဒီအတန်ကိုကျမတို့ပြန်ပြီးတော့ဝိညာဉ်တိုက်ပွဲဝင်ဖို့လိုတယ်အဲ့ဒီအတန်ကိုပိတ်အဲ့ဒီကျမတို့ခုနကတည်းကကျမဥပမာပေးတယ်လို့မျိုးကျမအလုံးလုံးနေတဲ့အခါမှာအရန်အတန်ဆူတဲ့အခါကျမငကြက်တက်လိုက်တယ်ဟာလေလုယာကျမကြိုက်တဲ့ ဖျားခဲ့အတန်ကိုပို့ချေချေချာရတဲ့နေရာကိုကျမသွားလိုက်တယ်ဝါရှစ်ဒ်ချင်းနေပွင့်လိုက်တယ်ယန်သူရဲ့အတွေးတွေကျမတို့ထဲမှာဆက်ပြီးနေရာမပေးတော့ဖျားကျမကိုပေးထားတဲ့ဂတိတော်ရဲ့အကြောင်းတွေကျမစပြီးတော့နေရာပေးတယ်ဖျားကကျမဘလောက်ချစ်လဲဆိုတဲ့အတန်ကိုကျမချစ်ချေပွင့်လိုက်တယ်တဲ့ဝိညာဉ်ရနေချက်တက်ဖို့လိုပြီဖြစ်တယ်တကြည်ရဝိညာဉ်ရနေချက်
Hallelujah. Yendu ye atan ni ko pay po yan dwa. Ta ywe che re phaya ye atan ko tat po yan dwa lo bi. Aku la bi tatya atan. Phaya thakin ye atan. Phaya thakin ta ro atan da ga atan ne ma jama ro alo song daw atan phit de. Yendu ye atan jama ro ye atan da alo song wa phaya thakin ye atan phit de. Payaye atanga jamaru go lansanzi. Payaye atanga jamaru go tetuazi. Jamaru go motivate pide. Jamaru go toya me lango pia pide. Jamaru atwe kori go piaunle pide. Jamaru malochinagani luchene se go piacide. Jamaru anaga go bilin piaunlezi. Payaye atan abje jamaru mapinaine boagani bro. Pinine boare go jaulare. But you know, I'm a pinine bulo tene yariga, paya atanja, tomorrow possible. Pinine is rechine yaulare. Pierga atane mire alolo, to go ring as a gap, you do piapshit. Pierga my voice she, tomorrow my voice she, the lo, Pierga male atanji. Hallelujah. Pierre atango, tomorrow a chain, I'm a janine. Pierre, Pierre, the chain, I'm a janine. အဖေရဲ့အတန်ကိုအစင်ပြေတဲ့အချိန်မှာကြားပေါ်ရလွယ်တာပေါ့ဖေရတန်အစင်ပြေတဲ့အချိန်မှာကြားပေါ်ရလွယ်တယ်ကျမတို့ဝိညာဉ်ရမှာဟာအယံကိုเนาะကျမတို့နီးကတဲ့အချိန်နေကျမတို့အခက်ခဲပြဿနာမကြုံတွေ့ရတဲ့အချိန်နေမှာတော့အိုးဖေရနဲ့ယဉ်နေလိုက်တာမျက်မှောက်တော်တွေမှာနေရပြီးတော့အဖေရတန်ကြားရတယ်ဒါပေမဲ့ကျမတို့ရှုပ်ရှက်ခတ်တဲ့အချိန်နေမှာဖေရတန်ကြားတတ်ဖို့လိုတယ်အလုံးရှုပ်တဲ့အချိ
yoyo prophet mo national prophet ဖြစ်တယ်နိုင်ငံတစ်ခုလုံးမှာအကြီးဆုံး prophet တယောက်ဖြစ်တယ်ဘုရားသခင်ကောင်းကောင်းကြားတတ်တယ်ဘုရားသခင်ကြားပြီးတော့ဘုရားသခင်နဲ့တော့တခါတည်းဗြိဉ်ဖွဲ့ထားတဲ့ prophet ဖြစ်တယ်ဘာလာဘုရားရဲ့ prophet တွေကိုတော့မှသူစင်ခေါ်ပြီးတော့ဆုံးမခဲ့တဲ့ကောင်းကင်ကနေမိချပြီးတော့ဆုံးမခဲ့တဲ့ prophet တယောက်ဖြစ်တယ်ပြောချင်တာတာမန်လူမဟုတ်ဘူးဘုရားတန်တကယ်ကြားနိုင်တယ်ဓမ္မတရားကြတော့ယေဇဗေလရဲ့ချိန်ချောက်တဲ့အတန်ကြောင့်မလို့အေလိယထွက်ပြေးရောအမစပြီးတော့သူကဘုရားအတန်နဲ့ဝေးလာတယ်ဘုရားတန်နဲ့ဝေးလာတယ်ဆိုဘုရားတန်သူမကြားတတ်တော့တာတော့မဟုတ်ဘူးဒါပေမဲ့သူကဘုရားသခင်နဲ့ဆန့်ကျင်ဘက်နေအောင်သူသွားတော့တယ်ဘုရားကသူ့တော်တဲ့ထွက်ပြေးဖို့မခေါ်ထားညီကမတော်တဲ့ပုံမို့ဘုရားအလိုမရှိဖယားကတည်းကအလင်းကိုဖုံးထားဖို့အလိုမရှိငါတာမန်ဆိုတဲ့နေရာမှာနေမယ်လို့မစဉ်းစားနဲ့ average မှာဖယားတဲ့ကိုမနေခိုင်းသူများတွေတော်တဲ့နေလို့ရတယ်ဒါပေမဲ့တင်နေလို့မရ hallelujah အဘောငါနေလို့မရသူ့ဘုရားတော်တဲ့မှာနေဖို့ခေါ်ထားတာမဟုတ်ဘူးအေလိယကဒါပေမဲ့တော်တဲ့မှာသွားနေပြီးဖယားနဲ့ဆန့်ကျင်ဘက်ကိုသွားအဲ့ကမတရက်လေးကြာဖယားကသူ့ကိုခေါ်တယ်ဖယားကသူ့ကိုခေါ်တယ်ဓမ္မယဇတတိယဆောင်ခန်းကြီး16အငယ်9မှာကျမတို့တို့ဖတ်ရအောင်ဥမင်သေးတို့ဝွန်၍နေလေ၏โอเคကျမပဲဖတ်ပြမယ်ထာရပြိုင်နှုတ်ကပတ်တော်သည်ရောက်လာသည်ကအေလိယကသင်သည်ဤအရက်၌အဘယ်သို့ပြုတ်လျက်နေသည်ဟုမေးတော်မူ၏ဖခင်ကသူ့ကိုစပြီးတော့စကားပြောလာဒီနေရာမှာဘာလုပ်နေလဲဖခင်နဲ့ဆန့်ကျင်မဲ့နေရာကိုတွားတဲ့အတွက်ကြောင့်ကျမတို့သက်သာမှာလဲဖခင်နဲ့ဆန့်ကျင်မဲ့နေရာကိုတွားတဲ့အခါမှာဖခင်သခင်ကကျမတို့ကိုမေးဘာလုပ်နေတာလဲဖယားတံမကြတော့ဘူးလေလုတ်တာတွေကပြောင်းမြန်နေဖြစ်နေပြီဖယားတံထက်ယေဇဗေလအတံကပုံပြီးလွှမ်းမိုးနေပြီဘဝထဲမှာအင်းဖယားကဲတဲ့ကိုသူ့အတံကိုကြားပြီးသွားစေချင်တယ်အကယ်လို့သင်ဖယားအတံမရှိတဲ့နေရာမှာရောက်နေတယ်ဖယားမပြောတာကိုလုံနေတယ်ဆိုရင်ဖယားတံပြန်ပြီးနားထောင်ဖို့အချိန်ရောက်ပြီ It is time Hello ညီကောင်မတို့အခုချိန်ကဖယားအတန်နဲ့ပြန်သွားရမယ့်ချိန်ရောက်ပြီဖြစ်တယ်။သင်ဖယားအတန်နားမထောင်ဘဲနဲ့ဘာတွေခုလုပ်နေလဲကျွန်မမသိ။သင်ဖယားအတန်မကြားဘဲနဲ့အခုဘာတွေလုပ်ပြီးဘယ်တွေပြင်းနေလဲတော့ကျွန်မမသိ။အခုလုပ်နေတာတွေဖယားခိုင်းတာတွေဟုတ်ရဲ့လားမဟုတ်ရဲ့လားတော့မသိ။ဒါပေမဲ့သေချာတော့ဖယားအတန်ပြန်ပြီးစပြီးနားထောင်ဖို့အချိန်ရောက်ပြီဖြစ်တယ်။သင်ဖယားအတန်နဲ့ဝေးနေနေမှာနေလို့မရဘူး။ဖယားမခိုင်းတာတွေကိုလုပ်ပြီးဘဝတစ်ခုလုံးကိုရှောက်လို့မရဘူး။အဲ့ဒါဆိုဘုရားကသင်ဦးဆောင်ခြင်းနဲ့ဘုရားကသင်နဲ့တူသွားခြင်းနာအေလိယကအဲ့ကမှာဘာပြောလဲဆိုကိုရောကျွန်တော်ကကိုရောရဲ့ကောင်းကိုရောအတွက်ကျွန်တော်အရင်စိတ်အားကြီးတဲ့လူတစ်ယောက်ဖြစ်ပါတယ်ဣသရေလလူတွေကကိုရောကိုစွန့်ပစ်ပါပြီး
ไอ้คําพยาธิคันตู้ก็บาเปียวเลยสอตองชื่อมาตั้วไปแล้วยั่นนี่บาตองบ่มาตั้วไปแล้วยั่นนี่บาหลุพยาก็เปียวไอ้คําอีเลียตองบ่ตัดตั้วตองบ่ตัดตั้วได้คําตูบากูซะไปแล้วจ่มยะเลยสอจีมาได้เลเปี้ยหม่นနိုင်ก็ลาได้พยาธิคันอตันซะไปแล้วลาได้ hallelujah เลเปียงเกตุตองไถตัวกูคุยทาราพยาชื่อรอนายจောက်ตัวกูโชเผ่โลยาริทาราพยาดิเลนายชื่อรอมตุทินารอดิเลโลမျိုးมုံနိုင်เนี่ยมาพยาရဲ့အတန်ရှိမှာပဲတခါတည်းမှာဘုရားကလေပြေမုံနိုင်ကဲတို့လာတတ်ပါတယ်အာမင်တခါမှာဘုရားတန်တဲ့အကျယ်ကြီးကြားတဲ့ချိန်ရှိရဲ့ဒါဘုရားကတခါတည်းမှာတင်းကိုအကျယ်ကြီးစကားမပြောတဲ့ချိန်လည်းရှိရဲ့ဟာလေလုယာဒါပေမဲ့အရေးကြီးတဲ့တင်ဘုရားရဲ့အတန်ကိုကြားတတ်ဖို့ဖြစ်တယ် အာမင်တို့ရရင်ထာဝရဘုရားဒီလေးနိုင်ရှိတော်မူလေးနောက်မှာမြေလုံးချင်းရှိတို့ရရင်ထာဝရဘုရားဒီမြေလုံးရှားခြင်းနိုင်လေရှိတော်မမူမြေလုံးချင်းနောက်မှာမီးရှိတို့ရရင်ထာဝရဘုရားဒီမီးနိုင်ရှိတော်မမူအကယ်လို့ကျမတို့ကဘုရားအတန်ကိုမကြားလို့မကြားလို့လက်ပြန်သွားမယ်ဆိုရင်ဘုရားရဲ့အတန်ကိုကြားရမှာမဟုတ်ဒီနေ့မှာဘုရားရဲ့အတန်ကိုကြားမယ်နီးလန်းကိုပေးခြင်းလေ အဲ့ဒါကတော့ဘာလဲဆိုဖရာအတန်မကြမချင်းဖရာအတန်ကိုစောင့်မယံရွတ်ဖြစ်တယ်မင်းတော့မှာပြင်းညင်းတော့အတန်ရှိဟာလေလုယာအဲ့ဒီအတန်ကဖရာရဲ့အတန်ဖြစ်တယ်အခါဒီမတင်ဘွားတတ်တာတွေမှာဖရာအတန်ကိုတင်အချိန်မကြတော့ရဲ့အချိန်ရှိတယ်တဲ့အစမပြေမှုတွေကြားထဲမှာအေလိယလိုပဲ အစရုံးကတော့အစဉ်ပြေတဲ့ချိန်မှာဖယားနဲ့ဓာတ်ရိုက်ဆက်တွေပရိုဖက်ကြီးဖြစ်တယ်အစဉ်မပြေမှုတွေကြုံလာတဲ့အခါဖယားကိုထားခဲ့ပြီးသူစွန့်ပြေးသွားတဲ့အခါမှာအာနေချက်တင်တဲ့တကယ်တော့သူကိုယ်သူလည်းတိမ်ငယ်မှာပေါ့နော်ဘာဖြစ်ပရိုဖက်ဖြစ်ပြီးတော့ရှက်စရာကြီးထွက်ပြေးတယ်ဆိုတော့တပည့်မဲ့အားငယ်မှုတွေနဲ့ရှင်းနေတဲ့အချိန်မှာဖယားကတင်းကိုစကားပြောစေပဲဖြစ်တယ်ဒါပေမဲ့ဆေးရ
ကျေလောင်တဲ့အတန်ကပုံစံမျိုးစုံနဲ့လာနိုင်တယ်ခြေလောင်တဲ့အတန်နဲ့လာနိုင်တယ်ဘရိုဖက်တဲ့အတန်အပြင်လာနိုင်တယ်ဖယားတကယ်ထင်ရှားတဲ့အတန်နဲ့စကားပြောနိုင်တယ်အထင်မှာနှိုးဆိုတဲ့အတန်အပြင်စကားပြောနိုင်တယ်အဖြစ်ပြတဲ့အပြင်စကားပြောနိုင်တယ်ပညာအတွေးအပြင်အတွေးတွေကိုလည်းလာနိုင်တယ်ဘုရားရဲ့စကားကသရိစံနဲ့အပြင်အောင်စကားပြောနိုင်တယ် ဒရိစနီအပြင်စကားပြောရှောလမုန်ကအိမ်မြောင်တွေကိုကြည့်ပြီးတော့စကားပြောခြင်းခံရတယ်ရှောလမုန်ကနော်ရှာဖန်ယုံကိုကြည့်ပြီးတော့စကားပြောခြင်းခံရတယ်ဒရိစနီကိုကြည့်ခြင်းအပြင်အဖြစ်ပြတဲ့ကိုကြည့်ခြင်းအပြင်ဘုရားရဲ့အသင်ကိုစကားပြောနေတာရှိရပနယောဘုရားရဲ့အသင်ကိုစကားပြောတယ်လို့ယုံကြည်လေဟာလေလုယာဘုရားကအခုချိန်ဒီစကားပြောနေသေးတယ်အိုးငါ့ကိုဘုရားစကားပြောနေပါလား အဲ့လိုလူပြောနေတာမဟုတ်ဘူးဆီယမ်မာဆာရာပြောနေတာမဟုတ်ဘူးဖယားကင်ပြောနေတာတချုံနေရတဲ့ချင်းနေတွေကဖယားတင်းကိုစကားပြောနေတာဟာလေလုယာတင်းကိုလာကိုးသွားတယ်လူကအဲ့ဒါအဲ့လူကိုးသွားတာမဟုတ်ဘူးဖယားတင်းကိုစကားပြောနေတာအဲ့ဒီမှာဖယားစကားပြောနေချင်းရှိအရာရှိရဲ့အဲ့တော့တင်းလာကိုးသွားတာမဟုတ်ဘုရား ဖျားကင်တဲ့ဘုံပြောနေတဲ့အရာရှိတခါတည်းမှတင်မခံကျင်စိတ်နဲ့ပို့ပြီးစူးစမ်းဖို့ဖျားကင်တဲ့ဘုံစကားပြောနေရရှိတခါတည်းမှနှိမ်ချဖို့ဖျားတဲ့ဘုံစကားပြောနေရရှိအချင်းတွေဖေးအရာတခုမှဖျားသားသမီးတွေအတွက်အကြောင်းမဲ့ဖြစ်တယ်ဆိုတာမရှိဘူးအရာရာတိုင်းမှာဖျားအတန်ရှိရအာမင်ညင်တဲ့ချင်အပြင်ဖျားကင်စကားပြောနေအေလီယာဆိုဖျားကင်တို့တိုးညင်းတဲ့အတန်အပြင်စကားပြောတယ်တင်းဖျားကင်တဲ့ဘုံစကားပြောန
kanzare achine jamaru bwa ma shi dab par phaya tan tait twa chan sa phat le phaya tan ma ja ya worship lo le phaya tan ma ja ya ro le achine shi phaya twa ra le ko ro bma le jamaru kanzare achine shi a ri achine ma ra ma phaya tan ga ma tait twa de bu phit da tait sait twa de achine ma ra phaya kan pe jin ne message shi ni de de da ga de ma tait sait chin ga jamaru re ဖျားတကယ်ကျွန်တော်တို့စွန့်ပစ်ခဲ့ပြီဆိုတာကိုပေါ်ပြနေဖျားတန်တိတ်သွားတာကျွန်တော်တို့ဖျားအတန်ကိုအချိန်ချင်းညင်းပေးခဲ့လို့အချိန်ချင်းဖျားတကယ်ပြောတဲ့အရာတွေကိုနားမထောင်ပဲကိုလမ်းကိုကိုလိုက်ခဲ့တဲ့အတွက်ဖျားကအတန်တိတ်ဆုံးမှာတာဖြစ်တယ်အဲ့ဒီခါမှာကျွန်တော်တို့ကိုပေးနေတဲ့ message ကငါသာနောင်တရပါဖျားပေးနေတဲ့ message ရှိအတန်တိတ်နေတာတောင်မှဖျားပေးနေတဲ့ message ရှိသေးတယ်
ဒါကြောင့်မကျမတို့အဲ့ဒီခါမှာပြန်ပြီးတော့နောင်တနဲ့ပြန်လာဖို့လိုတယ်ကိုရောကိုတောင်းပန်ဖို့လိုတယ်ပြန်ပြီးနှုတ်ကပတ်တော်ထာမှာတိုးဝင်ရမယ်အကယ်လို့နှုတ်ကပတ်တော်ကျမတို့ကိုစကားမပြောဘူးဆိုတော့ပြန်နှုတ်ကပတ်တော်ကျမတို့ကိုစုံမမှာဖြစ်တယ်အဲ့နှုတ်ကပတ်တော်ကကျမတို့ကိုကျမတို့ရဲ့ဝိညာဉ်ကိုပြန်ပြီးတော့တည်ဆောက်ပေးတယ်ဖခင်ရဲ့လောကစ်ကနေရီမာဖြစ်လာတဲ့အချိန်ကျ
Jamaru Piane, a subtle peppy, a chaka bow, Jamaru Yawni Lule Pianine. Jamar Pippily to cool jayar. The Karunga are a pay the house you, the phone to cool when lad. A pays you when I have phone up. Knit the mule, Maru, Pian be sweet hard. A girl knit the mule, Pian Lujan is solution. Me a banema, she the mea person along a rule lagger. The two pins and lazari along suit her. Through the pins and lazars are yan yee at that gin the rupian domo pit. A myaji. A two pulare. Deep yan be the maga. Mint the mea pus mint the mea who mimpian lojane so ye. Me a pins and lazar along as he lue lagger. Me and Kujima Paduma phone call woman sinzane. Phone did I put now. A kuchachin bango duaba. Ha! A pain in it a jamming lanoa. And it one able to me go to my mouse, no, to my mago pure. Yeo phone call. Yeo phone call. Pajamuliso. Ma could be the money, my pioneer to the tissue woman to a sai, be to my mouth to a chelly biale, Sagabiolo biale, phone call her. And it do bang with yawdwar. Emma to my magale, jerry go call bureau, not a carre, a pango jerry would rusty low light. The may be a me the magale. Chini la pide lo yeri ale pongshu kwe shuwe lo ya. Tame turu le ipasang o lue lai lo shen hova ko yaad ome zwa de yeri ale akelo di fong cha lai lo shen kle ya da zong da ku tu ta mi ya da zong da ku piat na da dwa ma le so ye ne. Tane te cha ache ne re gudru kaindwe ne re ache ma. Kaindwe ne re ache ma. Pema pasang o lue bo ya andwa jai do me ache ma. Fong da go win la. Ere go ba le so tu ta mi zi ya fong bia da. To the museum, a bro phone will not be raw. To a me go pure. A me, mini gown la, a simple lazo. To get out to the mea, Bama Pamakaya. To the mea, to a do a load him a low lonely. A low lonely. Erikama, to me an ore, eh? Near Pankana Mobula, Nebulo belong Arasi phones and the alley. So be a chicken and phone gawk I miro. There's simpila, nim. Papa Dele, Nimo Dru Balo Dele, Puregama, a pepari pioni alitima allowed him a lolonia. Hey, come a two pier at a carre, no, the gay goo, yo job yellow mule, Pietwa, and Odoa. The chain loma, two tenana, two the mia, Doka young navy, then made the Maria let him a Doka young navy, Doka young navy blue tutena, two the mia gabaga. Yanjami, a low queen, Emma, a simbina. I met two a gabar, Emma, or two the mea doka yam nebi, a simma bibu, a pankandabi, a takayarome, Abbas and Maluelo Shimayaro, diminished by Indrum, Abbas and Hobago, Jauma Yarome. The behind name, ye jiboma, at the shiny we make Gabana Kuzima through Yawni Jara Pit. The Cardia Majamarole Payan Kayat and Silence Pitwara. Jamaru Payaya Gabare Mamishiro. Dimension him, I dimension him, Mamishiro. Jamaruga, Yendwe dimension him, I yawn. Jamaru with the chain on Pioni is a garish, Ne Domajau, Nedoka Yau Lame, Nesaye Lame, Ninga Shone Medu, Chowunzia Pipjedi, a Dika Najinzia Pipjedine, Jamaru Lua Motar. Any gabare go jamaru yawn ni apchete. Payan get tan tay ni ram hobu. Yen duwe tan yen su ni ra. Takero tu tamia asim apye ram hobu. Asim tye ni dame. Yen du ga tu ye mind ta kulongu. Lua mo lai ra. Jamaru rama alu music ga jya me sui. Yom chin chin chit wama ro di cha. Ake lu saka anenge bete ma song pia cha cha me solution. Diye pe lu miyo ma pia toa blu buduma pio lu miya. Tami zo ne pia toa nai ne. Tame chichi ba. The Jamarua, a chakabare, my yawny dead. Payadi at their silence, Vinia Mo, Jamara, a chakabare, my yawnia. Yen do ye territory dema. Do ye name ye dema. Do ye a duet in a Luamojin candy. Any Payad can think why you can set free pisagin. Amen. Tabamo, it is a chinga. Payagan pigeon and not a message to Kua. Payagan goes over. Silence, Pidekama.
Jemaru bego satwa memedi. Tama jemaru now song jake de atane. Sapiro payarkin goza anime. Jemaru majaya rain, jemaru mamiya rain payarkin mashira maho. Jemaru payar titrilo maya rain payarkin mashira mo. Jemaru yonji genes sent piro shawlan anime. Payar piotare yarigo yonji genes salon anime. A chin in the room, a piano, a melo, young chicken, a salon. Hadamolo, young chicken, Laura, Peter. Piano, they say, Nere, come a piagan page and a message gang, Nago gozava, Nago, young chivas, or a message lay, Pininine. Dionne, dear, or do mamma hobo. Tamamoye, they say, Chinema, piagan, not a page and a message gang. Jamazio, a mute the mediala, la biba, mingle diala. Okay, lageba. Chimaga Akelo Tune at Tushire Sue Takari Machamaru Chitel Rene at Tushire Kama Chimoru Zagam Yai Biosiamlo Tune at Tushire Ayago Tine Ayatakue Lura Pit Takari appearing a thing of silence pissy, thing of Bama Mapiobu Tame any Kama Pierkin thing of Tizzy Jade Yatkushi Matene at Tushine Hallelujah. Pyargin presence, God presence. Pama tengo piosi amalo. Do you know? Tendila. Pyargin tengo te dile tu y mi amado en lo amudar. Karema ten pyaye atango majayara. Pyargin tengo tu mi amado en lo amudar lo pyare. Chamatie. Pyargin chamane tu shi. Tumya mau rojma khanzalu yar. Tu jma Obama mapio ye nama tu bhalau jma uchile swa jma di. Tu jma Obama mapio ye nama jma ekha kere ani tu. Jma kuma me swa jma di. Tu jma ko thwe poi thare swa di. Jma longchong ne swa jma di. Jma shia jenduri a longu tu lecha bi me swa jma di. Takare ma jma ru phyar ke atanga. Silence pianina, Payarke page in a message ka, she needs a baby. Hallelujah. A little Timbuama, Jesuitan, eh? Timbuama, Payarke. Silence pianina, Luthin Kanzani, Arisui. Emma Payarke and Jama was a happy old kinder. Dear Luri. Has a happy old repose and Mumu she, eh? Then she know when you know Piatin Pimjama Pieta. เมตตกุตติสิฉันนะพยาธิคินหาสกาปโยเรพยาธิผิดอฉีนี่อมโยมโยปုံซันอมโยมโยเนี่ยจมารุกุสกาปโยနိုင်တယ်တိတ်စိတ်တဲ့အခါမှာတောင်မှာจมารุကိုစကားပြောနေစေပဲဖြစ်တယ်ဖယားရဲ့အတန်ကိုနားထောင်မှာจมารุရဲ့တာဝန်ဖြစ်တယ်ဒီတန်သုံးခုจมารุနားလေသဘောပေါက်မယ်ဆို จมารุบ้าอตันကိုထုတ်ရမလဲဆိုတော့จมารุတီလာမယ်จมารุဘေးအတန်တွေကိုပိတ်ရမလဲဘေးအတန်တွေကိုဝိညာဉ်တိုက်ပွဲဝင်ရမလဲจมารุတီလာမယ်ဘေးအတန်တွေကိုပို့ချဲ့ရမလဲจมารุတီလာမယ်ဘေးအတန်ကိုဗောလျူးမ်တင်ရမလဲဒီတင်တာတာမှာဗောလျူးမ်တင်ရမှာဖရာရဲ့အတန်ဖြစ်တယ်တင်တာတာမှာပို့ဖိုကပ်စ်လုပ်ရမှာဖရာရဲ့မြစ်တာဖြစ်တယ်ဖရာရဲ့အတူပါရှိခြင်းမျက်မှောက်တော်ဖြစ်တယ် ဘာရည်တဲ့ focus လုပ်နေလဲကိုကိုကို focus လုပ်နေရလားအချိန်လေးတွေ focus လုပ်မို့ဘုရားသခင်ကို focus လုပ်ရမှာဟာလေလုယာခဏလောက်အားလုံးမတ်တက်ရရအောင်ကျွန်တော်တို့အတူတကွဆူတောင်းရအောင်